စီးပွားရေးနယ်ပယ်မှာအသုံးဝင်ပြီးဖတ်ဖို့အကြံပြုနိုင်တဲ့စာအုပ်ကောင်းတစ်အုပ်ကတော့ The Intelligent Investor by Benjamin Graham ဖြစ်ပါတယ်။အကြောင်းအရာအကျဉ်းငွေကြေးစီမံခန့်ခွဲမှုရင်းနှီးမြှုပ်နှံမှုဈေးကွက်သဘောတရားတွေကိုနားလည်စေဖို့အတွက်အသေးချာဆုံးအရေးအတွက်အကောင်းဆုံးစာအုပ်တစ်အုပ်ဖြစ်ပါတယ်။ Warren Buffett ကလည်းဒီစာအုပ်ကို The Best Book About Investing Ever Written လို့ချီးကျူးထားပါတယ်။ဘာလို့ဖတ်သင့်လဲစီးပွားရေးရင်းနှီးမြှုပ်နှံမှုနဲ့ငွေကြေးစီမံရေးအတွက်အခြေခံယူဆချက်တွေကိုအနက်ရှိုင်းဆုံးနားလည်စေတယ်။ဈေးကွက်တုံလုံးမှုတွေကြားမှာကိုယ့်ရဲ့ရည်ရွယ်ချက်နဲ့ရင်းနှီးမြှုပ်နှံမှုရည်မှန်းချက်ကိုမပြောက်စေဘဲဆုံးဖြတ်နိုင်ဖို့အတွက်လမ်းညွှန်ပေးတယ်။သင်မြန်မာစာဖြင့်ဖတ်ချင်တယ်ဆိုရင် The Intelligent Investor ကိုမြန်မာဘာသာပြန်ထုတ်ဝေထားတာလည်းရှိပါတယ်။အခြားစီးပွားရေးစာအုပ်များစွာလည်းရှိပါတယ်။တင်စိတ်ဝင်စားတဲ့အကြောင်းအရာဥပမာရင်းနှီးမြှုပ်နှံမှုစီးပွားရေးအခြေခံစီးပွားရေးစီမံခန့်ခွဲမှုစသည်ပိုသိရင်စာအုပ်အကြံပြုမှုတိုးပေးနိုင်ပါတယ်။တင်စားတဲ့နယ်ပယ်တစ်ခုခုရှိလား The Intelligent Investor သည် Benjamin Graham ရေးသားခဲ့သောစာအုပ်ဖြစ်ပြီးစတော့ရှယ်ယာပေါင်းသင်းမှုအပေါ်ရင်းနှီးမြှုပ်နှံသူများအတွက်အခြေခံသဘောတရားများကိုပေးထားပါသည်။ Warren Buffett ကလည်းဤစာအုပ်ကိုရင်းနှီးမြှုပ်နှံရေးအတွက်ရှေးခေတ်ကတည်းကရေးထားတဲ့အကောင်းဆုံးစာအုပ်ဟုခေါ်ထားသည်။အကျိုးချုပ်အားဖြင့်ဤစာအုပ်တွင်အဓိကအောက်ပါအချက်များကိုဖော်ပြထားသည်။တရင်းနှီးမြှုပ်နှံသူ investor နှင့်ဈေးကွက်ကစားသမား speculator များအကြားကွာခြားချက်ရင်းနှီးမြှုပ်နှံသူသည်ပမာဏတန်ဖိုး intrinsic value အပေါ်အခြေခံပြီးရေရှည်အမြတ်ရယူရန်ရည်ရွယ်သည်ကစားသမားများသည်ဈေးကွက်အတက်အကျအပေါ်မှီခို၍ရုတ်တရက်အမြတ်ရယူရန်ကြိုးစားသည်နှင့်မမကက်ဥပမာဈေးကွက်ကိုမမကက်ဟုသတ်မှတ်ထားသည်မမကက်သည်မူးဝေသလိုဈေးတက်ကြများပြသသည်ရင်းနှီးမြှုပ်နှံသူသည်ဈေးကွက်၏စိတ်လှုပ်ရှားမှုကိုမလိုက်နာဘဲပမာဏတန်ဖိုးအပေါ်အခြေခံ၍ဆုံးဖြတ်ဖို့လိုသည်3 margin of safety လုံခြုံမှုအထွာရင်းနှီးမြှုပ်နှံမှုတစ်ခုကိုလုပ်သည့်အခါရှုံးနိမ့်မှုအန္တရာယ်ကိုလျှော့ချရန်အတွက်တန်ဖိုးနည်းသောအခါသာဝယ်ဖို့အကြံပြုသည်၄ရင်းနှီးမြှုပ်နှံသူအမျိုးအစား2မျိုး Defensive investor များမကြပင်ရှုမြင်စောင့်ကြည့်ဖို့မလိုဘဲအန္တရာယ်နည်းသောရင်းနှီးမြှုပ်နှံမှုများကိုရွေးချယ်သည်နှင့် Enterprising investor အချိန်များပြားစွာပေးနိုင်ပြီးပိုမိုအမြတ်ထွက်နိုင်သောရင်းနှီးမြှုပ်နှံမှုများကိုရှာဖွေသူငါးအကြံပြုချက်များတင့်ကိုယ်ပိုင်အကြံဉာဏ်ဖြင့်စဉ်းစားရန်ဈေးကွက်ကိုကြောက်ချင်းသုံးခြင်းမပြုရန်အခြေခံအချက်လက် fundamentals များကိုအသုံးပြုရန်လိုအပ်ပါကဤစာအုပ်၏ဗျူဟာအချက်ချို့ကိုမြန်မာလိုအကျယ်ချုပ်လေ့လာရန်အတွက်စာမျက်နှာအလိုက်လဲသုံးသပ်ပေးနိုင်ပါတယ်